အဲအားလုံးမင်္ဂလာပါဂျေဒီစီယံဘဲလဲပါအဲကျွန်တော်ဒီခေါက်ကတော့ကျွန်တော်ဒီရေးလက်စာဒီဗူလာတန်းဆိုတဲ့ဗီလေးမှာပေါ့ဗောနော်အဲဘာတဲ့ဒီနောက်ခွေကအလုပ်တွေဘယ်လိုလုပ်ကြမလဲဆိုတာအိုးကျွန်တော်တို့စပြီးစဉ်းစားပြီးတော့တစ်ခုချင်းတစ်ပိုင်းရေးကြည့်အောင်နော်အဲအဓိကအပြင်ကျွန်တော်ဒီမှာအသုံးပြုနေတာကကျွန်တော်မြန်မာလိုကိန်းကနန်းတွေသုံးနေတာဖြစ်တယ်ဗောနော်ကျွန်တော်မြန်မာလိုကိန်းကနန်းတွေကျွန်တော်ပြနေရတယ်အဲ့ဒီအရာတွေကိုကျွန်တော်ဘယ်လိုမျိုးပြကြမလဲပေါ့ဟိုလှုပ်ဆောင်နိုင်အောင်အဲ့ကျွန်တော်ဘယ်လိုရေးကြမလဲဆိုတာကိုအဲဒီတစ်ခေါက်ကျွန်တော်တို့ရေးကြည့်အောင်နော်မင်းရလေကျွန်တော်ရေးတော့ရေးလိုက်ပြီဗျဒါပေမဲ့ကျွန်တော် requirements ဆိုကျွန်တော်သိချာစဉ်းစားမနေရေးလိုက်တော့ဖြစ်တဲ့အတွက်ဒီတစ်ခေါက်ဒီနေ့ပြန်ပြီးတော့စဉ်းကြည့်ကြည့်လိုက်အောင်ပေါ့နော်အထူးသဖြင့်ကျွန်တော်တို့ပထမဆုံးမြန်မာလိုဒီဟိုရေးဖို့တော့ကျွန်တော်ဒီမှာမဲ activity ပေါ့နော်ဟုတ်ပြီဒီမှာကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့တစ်ခုလောက်ကျွန်တော်တို့မြန်မာ in ဆိုပြီးကျွန်တော်ရေးကြည့်လိုက်အောင်နော် coordinate file တစ်ခု MYN Myanmar INTG ရ integer ဆိုပြီးတော့အဲကျွန်တော်တို့ဒီ file တစ်ခု coordinate file တစ်ခုကျွန်တော်ရေးလိုက်ရောဒီတစ်ခါကပထမဆုံးကျွန်တော်လုတ်ချင်တာကိုကျွန်တော်တစ်ဆင့်ချင်းသုံးကြည့်ပါမယ်ပေါ့နော်အဲပထမဆုံး ENGLISH English INTG ရ integer to MYN Myanmar number ဒါလုတ်ကြည့်ချင်တာပေါ့အဲပြီးတော့မှ MYN Myanmar UMB string ဒီမှာ number အဲကျွန်တော်လုတ်ချင်တယ်ဗောနော်အဲနောက်တစ်ခုကလည်းကျွန်တော်ဒီမှာဟိုဒီ string ဆက်နေပြီးတော့မြန်မာ number ကိုလုတ်ချင်တယ်အဲနောက်ပြီး english integer နေပြီးတော့မြန်မာ number ကိုလုတ်ချင်တယ်အဲမြန်မာ number ဟာနေရော english integer ကိုလည်းလုတ်ချင်တယ်ဗောနော်number g in english integer လို့ကျင်နောက်ပြီးတော့ operator using the mathematic arithmetic or စလုံးပါလိမ့်မယ်ဗျ arithmetic okay ဒီကဘာနဲ့တည်းမဲ့ကဟွန်းဟွန်းဟွန်းဘယ်မှာဒီဆလုံးဘောင်းနဲ့လုပ်ခင်လုပ်လုပ်ခါအိုထားလိုက်ပါရကျွန်တော်နဲ့ using operator operator ဆိုကျွန်တော်သုံးနေတယ်ပေါ့အဲ့တော့မှကျွန်တော်တို့က compare တွေလည်းသုံးနေတယ်အဲ့ပြီးလို့ရှိရင်လည်းကျွန်တော်တို့ increaseincrease သုံးနေတယ်ပေါ့နော် increment စနေကျွန်တော်သုံးနေတယ်ပေါ့အဲ့တော့ကျွန်တော်တို့လုပ်ချင်တဲ့ integer လေးရဲ့အပိုင်းပေါ့နော်အဲ့ဒီမှာကျွန်တော်ပထမဆုံးဒီမြန်မာနံပါတ်နဲ့ဒီ function တစ်ခုကျွန်တော်ရေးကြည့်မယ်ဗျ function ပေါ့နော်ဘာလို့ဂျင်နာလဲပေါ့ကျွန်တော်တို့ဒီမြန်မာလိုရေးထားတဲ့ string ကနေပြီးတော့integer ကိုပြောင်းပြနိုင်တယ် to integer mn string to integer ဆိုပြီးတော့မှကျွန်တော် function တစ်ခုရေးကြည့်မှာပေါ့နော်ဒါဒီမှာတော့ကျွန်တော် str ပေါ့နော် string c နေပေါ့ဒီကနေ့ကျွန်တော် int ကိုပြောင်းနေတော့ဒါရေးဖို့တော့လိမ့်မယ်နော်အဲဒီကောင်တွေသုံးဖို့မြန်မာလို character လုံးချင်းစီနဲ့သွားမှာပဲဗျအဲ့တော့ကျွန်တော် character တွေကိုကျွန်တော်ပြောင်းကြည့်မှာပေါ့နော်အော် integer ကျွန်တော်တို့ဒီ character ကိုကျွန်တော်တို့လိုမှာပါတော့။ညာလိုမယ်ဆိုတော့ကျွန်တော်ဒီကောင်ကပထမဆုံးကျွန်တော် constant const vel ဆိုပြီးတော့မှအဲဒီကောင်ကတော့ဟို different diff ဆိုပြီးကျွန်တော်ပေးလိုက်ပါတော့။အဲဒီ diff ကတော့ဗျာညီမစလုံးကကြီးတာဖြစ်တဲ့အတွက်ညီမလိုတုံညလိုရပြီးတော့အင်္ဂလိပ်ကိုကျွန်တော်တို့တုံညလိုရကြည့်အောင်နော်။အဲဒီ diff ဆိုတဲ့ constant ကျွန်တော်ကြီးလိုက်တယ်ပေါ့နော်။ okay ဒါဖြစ်လို့ရှိရင်ကျွန်တော်ဒီမှာရှိတဲ့ string နဲ့မှာရှိတဲ့ character တွေလုံးချင်းစီကိုကျွန်တော်ကဟို string တွေ integer မြန်မာ string ကနေဆိုတော့မြန်မာတွေကဆိုမြန်မာကြီးတော့မြန်မာတွေကနှုတ်သွားမှာပေါ့နော်အဲဒီတော့ကျွန်တော်ဒီမှာ var reset ပေါ့နော် var reset ကိုကျွန်တော်တို့ပေးလိုက်ပြီးတော့နောက်ဆုံးကြလို့ရှင်
result to int ဆိုပြီး integer ပြောင်းပေးလိုက်အောင် okay ဒီကြောင်းထဲမှာကျွန်တော်တို့က string ထဲမှာရှိတဲ့ဟာတွေကိုကျွန်တော်တို့က for နဲ့တူပတ်ပြီးတော့ for ဘောနော် int str ဆိုပြီးတော့ကျွန်တော်တို့သွားလိုက်မယ်ဒီကောင်းလေးတွေကဘာလဲဆိုတော့ဒီ i က character တွေက c ဘောနော် character မြန်မာလိုရေးထားတဲ့ character တွေမြန်မာလိုရေးထားတဲ့ character ဆိုတော့အင်္ဂလိပ်လို character တွေကြီးနေတယ်ကြီးနေတော့ကျွန်တော်နှုတ်ပြရမှာနော်အဲကျွန်တော်နှုတ်ပြရမှာโอเคแล้วจะเราเรียนตัวที่ก่อนสั่งไปอ่ะเนาะโหโน้ตโน้ตไปอ่ะมั้ยเนาะเราดีมาresult ก็จะเรา plus equal to ဆိုပြီးတော့มา character တွေอ่ะนี่เราโห div โน้ตไปอ่ะเอาสมมุติมาสรุปได้อันนี้สรุปได้บล็อกกว่าเลยสําหรับเราชื่อละโอเคดี method ทุกชื่อไปป่ะเนาะ div function ทุกชื่อไปแล้วทุกตัวเราถ่ายยีมั้ยครับแล้วทุกตัวก็ fan ဆိုပြီးတော့มา int integer to mm string mode.အင်ဒီကြောင့်မြန်မာ string ပြန်ပြောင်းနေတယ် string တကူကျွန်တော်ရေးလိုက်တယ်ပေါ့နော်အဲဒီတိုင်းပဲဒီထဲမှာရှိတဲ့အင်္ဂလိပ်စာပေါ့အင်္ဂလိပ်စာကသူတို့လိုပဲသွားမှာလို့ရကျွန်တော်ဒီမှာကတော့ဒီကောင်တော့ int ပါမှာပေါ့နော်ဟို i int int ပြပြီးမှာဆို int type ပေါ့အဲဒီ int ကိုကျွန်တော်ကပြန်ပြီးတော့ဟို i int int ကလည်း to string ဆိုပြီးတော့မှာstring ဆက်ပြန်ပြောင်းပြီးတော့ character နဲ့ပြောင်းပေါ့ပြီးတော့မှဒီ result က result ကိုဒီတိုင်းပြန်ရမှာပြသူကသူကကြတော့ integer string ကမြန်မာထက်ကိုငင်းနေတော့ဒီ div ကိုကျွန်တော်ပေါင်းပြရမှာเนาะ okay ဘောနော်အဲဒါဆိုရင်ကျွန်တော်ဒီရေးထားတဲ့ဒီ method တစ်ခုကျွန်တော်တို့ပြန်စမ်းကြည့်အောင်ကကျွန်တော်တို့ဒီမှာလိုချင်တာကိုလုပ်နိုင်ရလားဆိုတာဘောနော်အဲဒီမြန်မာ string to integer ဆိုမြန်မာလိုရေးထားတဲ့ string စာနေပြီးတော့ integer ကိုပြောင်းလာပေါ့အဲ့ဒါဆိုကျွန်တော်ဒီနေရာမှာ well int integer integer ဆိုပြီးတော့မှာအဲမြန်မာ string to integer ဆိုဒီတော့မြန်မာလိုကျွန်တော်ရိုက်တဲ့မြေကအဲ150ပေါ့နော်ဟုတ်ဟုတ်တဲ့150လို့ရိုက်ခဲ့လိုက်မယ်အပြီးတော့မှာသူ s out ဆိုပြီးတော့မှာ integer integer လို့ဒါတော့ပေါင်းဝေးပေါ့ဗျာအဲ့ပြီးအနှုတ်ဝေးနဲ့ကျွန်တော်လာမှာပေါ့ well minus minus integer ဆိုတော့ mm string to integer ဆိုပြီးညီမလိုနှုတ်လဲနှုတ်ပေါ့နော်အဲပြီးတော့150ဆိုပြီးကျွန်တော်သွားလိုက်တော့ဟုတ် sorry နှုတ်150ပေါ့ပြီးတော့မှဒီမှာ print ln ကို print ln မှာကျွန်တော် minus ဆိုကြာကြည့်ပေါ့ okay ဒါတော့မြန်မာစာနေပြီး english လို integer ပြောတာပေါ့နော်နောက်တစ်ခုကတော့ကျွန်တော် integer တွေမြန်မာ string ဆိုကျွန်တော်ကြောင်းကြည့်အောင်ဗျာ integer တွေမြန်မာလိုကြောင်းမယ်ပေါ့နော်အဲဒါဆို val ပေါ့နော် mm plus number ကိုကျွန်တော်စမ်းကြည့်မယ်ပေါ့ integer တွေ mm string ဆိုဒီကောင်းတရားလို့ပြလိုက်အောင်ပြီးတော့မှ s out ဆိုပြီးတော့မှကျွန်တော်ဒီ mm plus ကျွန်တော်ပြောင်းမယ်ပေါ့နော်အဲပြီးတော့မှ val mm minus integer တွေမြန်မာ string ဆိုပြီးတော့မှာဒီကောင်က minus 100ဆိုပြီးတော့ minus okay သူ့ကိုကျွန်တော် run ကြည့်အောင်အဲဒီမှာကြည့်မယ်ဆိုလို့ရှိရင်သူဒီ minus ဆိုသူမသိဘူးဖြစ်တယ်ဟုတ်လား okay ကျွန်တော်ခဏနေဦးဒီကောင်ပေါ်ပြလဲဆိုတော့ဒီ integer ပြောင်းမရအောင်ပြင်တယ် minus ဆိုဒီ integer ပြောင်းလို့မရအောင်ပြင်တယ်ဟုတ်လားအဲ့တော့ကျွန်တော်ဒီ minus တင်နေပတ်သက်တဲ့ပြဿနာကိုကျွန်တော်လည်းရှင်းဖို့လိုပါတယ်ဒီကတော့ဒီနေရာမှာဒီ CR ပေါ့ CR ဒီနေရာမှာကျွန်တော်က if ဆိုပြီးတော့မှ CR equal minus it to gain ဒီနေရာ return ပြင်တင်တာတော့ minus ဆိုတော့ဒီတိုင်းမျိုး return ပြင်c ကိုဝယ်လို့တန်းပြန်လာမဟုတ်တော့မှ s ဆိုပြီးတော့မှသူ့ကို div လို့ထားပြအောင်ပြင်လိုက်တယ် okay ဒီနေ့မှာအပေါင်းနေမှာလိုက်တယ် minus ပါလာလို့ရှင်ဒီနေရာမှာ c က if c က minus ဖြစ်နေတယ် return က c ဝယ်ပြန်ပြီးတော့မဟုတ်ရင်တော့ကျွန်တော်ကဒီကနေအောင်တောင်းချက်ဒီလိုပြင်လိုက်ပါတော့နော်အဲဒါဘာလို့လဲဆိုတော့ကျွန်တော် minus gain ကိုကျွန်တော်ဒီ integer div နဲ့သွားပြန်ပြလဲဒါက
ကျွန်တော်စလုံးမထွက်လာနိုင်ဘူး minus minus ဆိုပြီးတော့ okay အဲ့တော့ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုအဖြေကိုကျွန်တော်တွေ့လာတယ်เนาะအင်းဒီမှာလောက်ပြားစီရဲ့အင်းလေးလောက်ပြားစီ minus 150ပြားစီတဲ့ဒီဟာ minus 100 okay အဲ့တော့ကျွန်တော်တို့ဒီမြန်မာစာနေပြီးတော့အင်္ဂလိပ်စာကိုကြောင်းတဲ့ဒီ integer ကိုကြောင်းတဲ့ဟိုဟာတော့ logic တွေတော့ကျွန်တော်တို့ပြသွားပါပြီเนาะ okay ဒါပြင်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီကျွန်တော်တို့ရဲ့မြန်မာ string ဆိုကျွန်တော်ရေးမယ်ပေါ့ okay ဒါဆို class တစ်ခုရေးမယ်ဗျအဲကျွန်တော် data class ဆိုရေးမယ်ဘာလို့ဆိုတော့ equal တွေဘာတွေကိုကျွန်တော်ဟို override မလုပ်ချင်ဘူးဗောနော်ဒီ time to string ဆို equal ဆိုကျွန်တော်တခါတည်းထွက်ဆောင်အောင်ပေါ့အဲ data class ဆိုပြီးကျွန်တော်ဒီမှာရေးခဲ့မယ်ဗျ data class ဆိုပြီးကျွန်တော်မြန်မာ int ဆို m int ဆိုကျွန်တော်ပြလိုက်အောင် m int ဗောနော်အဲမြန်မာ int မှာကျွန်တော်တို့က val ဗောနော် value ဆိုပြီးမှာဒါ talk about english ဆို e လို့ပြလိုက်အောင်อีกก็ไปแล้วมาตัวไทป์ก็တော့ in ขึ้นมาสมมุติเราไปไล่ได้ป่ะเนาะพี่เรามาตัวเจ้ามาเจอดีมาโหลดขึ้นเนี่ยดีออกมาชื่อฟังก์ชันนี้เราต้องทดลองอย่างเนาะ English integer ที่ Myanmar number ดาก็ integer นี่มี Myanmar number ปล่อยไป Myanmar number to string of Myanmar number ไอ้ဒီก็တော့เราဒီมา Myanmar တို့ปล่อยไปหาชื่อเนาะเออถ้าဆိုရင်เราဒီเนี่ยมาဘာလို့ဆိုဒီမြန်မာလိုကဒီ class မှာရေးတင်နေပေါ့မြန်မာနာမည်တွေ English integer ဆိုတော့ဒီမှာဒါရှိပြီးသားဒီ val e ရှိပြီးသားဆိုတော့ဒါပြဿနာမရှိဘူးဒီကောင်ကျွန်တော်ရတယ်ပေါ့နော်ဟို using operator စီ compare to increment နေဒါကြီးကျွန်တော်ဒီ class မှာလုပ်ဖို့လိုတယ်ပြီးမြန်မာလိုလည်းကျွန်တော်ပြောင်းဖို့လိုတယ် English ကနေမြန်မာကိုပြောင်းဖို့ကတော့ကျွန်တော်တို့ခဏနေရအောင်ပေါ့နော်using myanmar string to myanmar number ဘောတော့ဆိုတော့ကိုလေကျွန်တော်ဒီမှာနည်းနည်းပြန်ရေးကြည့်အောင်ဘောနော် myanmar string to myanmar number ကိုပြောင်းဖို့ဟုတ်ပြီကျွန်တော်နည်းနည်းဒါတော့ဒီမှာမရေးရအောင်ပြ။အားကျွန်တော် extension function နဲ့ကျွန်တော်ရေးရမှာဘောနော်အဲဒီ class မှာရှိတဲ့ဟာပေါ့ myanmar integer ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဟို myanmar လို့ပြန်ပြဖို့ myanmar လို့ string ကိုပြန်ပြဖို့ဘောနော်အဲကျွန်တော်value တခုရေးဖို့လိုပါတယ် m လို့ပြီးလိုက်အောင်သူရဲ့ type ကတော့ string လို့ပြီးလိုက်အောင်နော်အဲသူရဲ့ getter ကိုကျွန်တော်တို့ override လုပ်မှာပြ get ဆိုပြီးတော့မှ get ဆိုပြီးတော့နော်အဲဒီ integer နေပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်မြန်မာလို string ဆိုပြန်ပြတယ်ဆိုတော့ဒီအောက်မှာကျွန်တော် message ရေးနေတယ်ပေါ့နော်ဟို integer to မြန်မာ string ပေါ့နော်အဲကျွန်တော်ဒီမှာရေးလိုက်ပါ integer to မြန်မာ string ဆိုပြီးတော့မှသူရဲ့ e ကိုကျွန်တော်ပြန်ပေးလိုက် okay m လို့ခေါ်လို့ရှိရင်သူက integer နေပြီးတော့ဒီမှာရှိတဲ့သူ့ရဲ့ e value ကနေပြီးတော့ english number ကနေပြီးတော့မြန်မာလိုပြန်ပြောင်းလိုက်ပါတော့to get မြန်မာ number string မြန်မာ number string ဆိုပြန်ရနိုင်အောင်ကျောင်းလုပ်ပြီးတော့ operator ဆိုဆိုရင်ကျွန်တော်တို့အပေါင်းနှုတ်အမြောက်စားရှိရပြနောက်ပြီး compare to စားရှိရပြ increment စားရှိရပေါ့နော်ဒါတွေကိုကျွန်တော်ရေးရအောင်ပေါ့အဲသူစီမှာအပေါင်းနှုတ်အမြောက်စားပါတော့operator function class ဆိုပြီးတော့အဲဒီမှာတော့ others ပေါ့နော်ဟို m int ကနေယူပြီးတော့နောက်ထပ် m int ကိုပြန်ရအောင်ခုပြန်ရောက်နိုင်တဲ့အရာပေါ့နော်အဲဒါဆိုရင်တော့ကျွန်တော်ဒီညမှာ m int ဆိုပြီးတော့မှmy in ဆိုပြီးတော့မှာကျွန်တော်ဒီနေရာမှာဘာပြည့်ပေးမလဲဆိုလို့ရှိရင်ကိုယ့်ရဲ့ e ရနေပြီးတော့ other ရဲ့ english လို့တံပိုးပေါင်းပြီးကျွန်တော် m in ဒီကိုကျွန်တော်ထည့်ပြလိုက်နော်အပေါင်းပြီးတော့အနှုတ်မြောက်စားလာပါလိမ့်မယ်နှုတ်မြောက်စားပါနော်အဲ plus ပြီးတော့ကျွန်တော် minus လာမှာရော minus လာမယ်အဲပြီးလို့ရှိရင်ဟိုကျွန်တော် times အမြောက်ပေါ့နော် times လာမယ်အဲပြီးရင်အစားတော့ div လာမယ်เออဒီကောင်ပေါင်းပြီးတော့အနှုတ်သူကတော့အမြောက်သူကတော့အစားဟိုမြန်မာအင်ချင်းချင်းဒီဘောင်းလုံးယောက်စားလို့ချင်းတယ်ဆိုလို့ရှိရင်ကျွန်တော်ဒီလောက်ကြမယ်ဆိုတာကိုဟိုလေးလာကြည့်ရဖြစ်တယ်ပေါ့နော်ဟုတ်ပြီ compare ကျွန်တော် compare လုပ်ချင်တယ်ဆိုလို့ရှိရင်အဲ operator function ဆိုပြီးတော့မှာ compare to ဆိုပြီးတော့မှာ okay ဒါဆိုလို့ရှိရင်ကျွန်တော် others ဆိုmy int agent compare လို့ရ result က int ရဲ့ result ဖြစ်တယ်။အဲ့ဒီတော့ကျွန်တော်တို့ဒီနေရာမှာ e compare to ဆိုပြီးတော့မှာ
ကျွန်တော် O ရဲ့ E ကိုကျွန်တော်လုပ်ပြီး compare လုပ်ခါနိုင် increment increment ဆိုလို့ရှိရင် operator function ပေါ့နော်ဟို I increment ဆိုလာလာမယ်ပြီးတော့ my int ကိုကျွန်တော်ပြန်ထွက်မှာ okay ဒီနေရာမှာလည်းအဲ my int ဆိုပြီးတော့မှာသူ့ရဲ့ဘယ်လိုခေါ်မလဲဆိုကျွန်တော်ရဲ့ demo e plus 1အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီမြန်မာ int နေရာဒီဆိုကြပါစို့ဟိုကျွန်တော်တို့ဘယ်လိုခေါ်မလဲအဲ့မြန်မာ int နေရာကျွန်တော်တို့ဒီကိကနာတစ်ခုနေနဲ့ကျွန်တော်သုံးလို့ရမယ်အပြောင်းအပေါင်းလောက်ဆိုရေးလို့ရမယ်အဲ့နှိုင်းရှင်လို့ရလာမယ်အဲ့ increment နဲ့ decrement increment ကိုကျွန်တော်ရေးလို့ရမယ် decrement ထားလိုက်ပါကျွန်တော်ပြင်ချင်တယ် increment ပဲလို့ပေါ့ decrement လို့ပေါ့ဟုတ်ကဲ့ဒါဆိုကျွန်တော်ဆက်ပြီးရေးကြည့်အောင်ပါเนาะဟိုဒီ main ထဲမှာပဲကျွန်တော်ပြန်ပြီးရေးကြည့်အောင်ဒီကောင်လေးတော့ထားရပဲပြီးသွားပြီပေါ့နော်ဆက်စပ်တော့ကျွန်တော်ဆန်ပြီးလိုက်ဆိုတော့ဒီမှာကျွန်တော်တို့ဘာရေးကြမလဲဆိုတော့ဟိုပထမဆုံး var v1 ဆိုကျွန်တော်ပြလိုက်အောင်အဲပြီးတော့ my int ဆိုပြီးတော့ margin ညမှာ30လို့ပြလိုက်မယ်ပြီးတော့ var v2 my int ဆိုပြီးတော့မှာကျွန်တော်ဒီညမှာနာလို့ပြမှာ Okay အဲဒီမှာ s out ဆိုပြီးတော့မှာကျွန်တော်ဒီမှာစမ်းကြည့်မယ်ကလတ်ကိုကျွန်တော်စမ်းကြည့်မယ်အဲဒါဆိုကျွန်တော်ဒီညမှာအဲ v1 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 plus v2 ယူလိုက်မှာနော်ကျွန်တော်ပေါင်းကြည့်လိုက်မှာ plus ပါအပြင် minus ပေါ့ဒီ1 minus b2 ပေါ့အဲ minus ပြီးတော့ကျွန်တော် times ပြီးရင်ကျွန်တော် div အမြောက် okay ဒီလိုဖြစ်နေမှာ okay ပေါင်းလို့ရစားကျွန်တော်စမ်းကြည့်မြန် range ကြည့်အောင်ပေါ့နော်ကျွန်တော်တို့အလုပ်လုပ်ရလားဆိုဒီမှာ my int ကဒီလိုမျိုးထွက်လာတယ်ပေါ့နော်ဒါလို့ကြောင်းပြီးမှာကျွန်တော်တို့ဘာဆက်လုပ်ကြမလဲဆိုတော့ဒီကောင်ကိုကြောင်းပြီးတော့အဲကျွန်တော်တို့ဒီညမှာ m ဆိုပြီးကျွန်တော်ရေးလိုက်အောင်အဲ့လို့ဆိုကျွန်တော်မြန်မာလိုကြည့်ကျင်တယ်ပေါ့နောက်ထပ်တစ်ခုထွက်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်ပြန်ပြီးတော့ m လို့ရေးလိုက်ပေါ့နော်အဲသူလည်းနောက်ထပ်တစ်ခုဖြစ်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်ပေါင်းပြီးတော့မှာအဲကျွန်တော် m လို့ရေးလိုက်ဟုတ် sorry m ပေါ့နော်အဲဒီလိုဒီကွင်းလောက်ကွင်းပြည်ထဲမှာထည့်ပြီးတော့နောက်ထပ် m ကျွန်တော်တို့ဒီ m m a လေးဟာလက်ရှိအနေထားရဆိုရင်သူက immutable object လေးပါပဲသူရဲ့ demo မှာပြောင်းလို့ပေါ့နော် demo တစ်ခုပေါင်းလိုက်ရင်နောက်ထပ် variable တစ်ခုထပ်ထုတ်ပြီးတော့ဟုတ်ဒီ main ကိုကျွန်တော် run မှာပေါ့နော်မဟုတ်ရတာ run မိနေပါလား okay ဒီနေရာမှာကျွန်တော်မြန်မာလို့ပေါင်းလို့ညှောက်စား demo ထွက်လာတယ်ဆိုတာကျွန်တော်တွေ့ပါလေပေါ့နော်အဲဒါဆို compare လုပ်ကြည့်မယ်ပေါ့နော်ဟို increment လုပ်ကြည့်အောင်ဗျာ increment လုပ်ပြီးတော့ကျွန်တော်ဒီမှာဟို increment ထားပါလို့ကျွန်တော် v1 ဟိုကျွန်တော်ဒီညမှာ v1 plus plus ဆိုကျွန်တော်ပြကြအောင် thanks ဒီကော resign လို့လို့မရအောင်ပြင်တော့နော်ဟို increments assign လို့လို့မရအောင်ပြင်တယ်ပေါ့အဲဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ demo က immutable ဖြစ်နေတဲ့အတွက် increase လုပ်လို့ရှင်လဲကြောက်လို့လို့မရအောင်ဖြစ်နေပေါ့နော်အဲအဲ့တော့ကျွန်တော်ဒီကောင်က val မဟုတ်ဘဲနဲ့ကျွန်တော်ကြောင်းလို့ရအောင် var လို့ကြောင်းလို့ရအောင်ဗျ var လို့ကြောင်းပြီးတော့မှဒီကောင်က increase ဆိုပြီးတော့မှဒီလိုတော့ကျွန်တော်က e plus plus
ဒီကောင်အင်ဖြစ်သွားတယ်ကွာနော်အဲဒီကောင်ခဏလေးဦးမြာဒီကောင်ဒီ increase မှာဆိုဒီကောင်အင်ဖြစ်နေတယ်ကွာနော်ထားတော့ဒီကောင်ကျွန်တော်က this လို့ပဲပြန်ပြီးတော့မှာ als also ဆိုအဲဒီနေရာမှာ ig++ ဆိုပြီးတယ် wow ig dot e++ ပြီးတယ်ဟုတ်လား okay ဒါဆိုရင်ကျွန်တော်ဒီမှာ v1 ဒီကောင်ကဟုတ်ရဆိုးဆိုးမှလည်းကျွန်တော်မှန်နေရဒီကောင်ကသူ့ကို reassign လုပ်လို့မရလို့ဖြစ်နေတာပေါ့နော်ကျွန်တော် immutable ပဲထားတာကောင်းမယ်နေတူပါလိမ့်ကြာ immutable ပဲထားတာကောင်းမယ်နေတူပါလိမ့်အဲကျွန်တော်ဒီ main ကိုကျွန်တော် value ပဲထားလိုက်အောင်ကျွန်တော် immutable ပဲပြန်ထားလိုက်ပါနော် okay ဒါဆိုရင်ကျွန်တော်ဒီကောင်ကเนี่ยจํานวน my interview มาဒီမှာ e plus 1တော့ object ခုထပ်ထုတ်ပြရအောင်ကြာဒါကောင်းပါလိမ့်ကြာဟိုဆိုးဆိုးတော့ဒီနေရာမှာ b 1 plus plus 2မရတာကမကျ object ခုကို dot m ဆိုပြီးလေးရအောင်နော်အဲဆိုးဆိုးတော့ my int ကဒီမှာ30ဖြစ်နေတာပေါ့နော်ကျွန်တော်ဒီမှာ run ကြည့်လိုက်မြင်ပြ immutable ကျွန်တော်ဒီကောင်က immutable ပဲဖြစ်နေမှာပါโอ้ v1 plus plus อติติคุจะดูล่ะจนทีมาจิรุเปลี่ยนยี้อ๋องป่ะจิรุต้อนอย่างจิรุต้อนอย่างจนทีมามา zel v3 สมมุติได้อย่างป่ะจนคาสิโนเนี่ยลงดูป่ะ my in สมมุติมาทีมามา30ไปมั้ยวะเนาะพี่တော့มาจนทีมา plus plus โอ้จิโร่ဖြစ်နေပါတော့ operator function increment ဆိုပြီးတော့မှဒီ method ကိုခေါ်ခိုင်းနေတယ်ပေါ့နော်ဒါကဒါကဒီ increment ရဲ့ပုံစံကျွန်တော်မှားနေလို့လား increment ကိုမရဘူးဖြစ်နေပါတော့ဒါပေမဲ့ run လုပ်ကြည့်တယ်ပါဗျာจะเซฟဖြစ်အောင်နော်ဘာလို့ဆိုတော့ဒီဒီမှာပြောင်းအောင်ပြောင်းသွားမှာဗျအဲဆို increase လုပ်လိုက်တဲ့ချိန်မှာအားမဟုတ် plus plus ဆိုရှေ့မှာရောက်နေလို့ဗျနောက်ကြောင်းကလို့ရှင်တော့ဒီ jump ဖြစ်သွားပါလိမ့်မယ် plus plus ဆိုရှေ့မှာရောက်နေလို့ increase ရလို့ပါတယ် set ဖြစ်သွားပါတော့နော်အဲဒီ plus plus ဆိုရှေ့မှာရှိတာနဲ့နောက်မှာရှိတာနဲ့ကမတူပါဘူးဗောနော်အဲ့ဒါမှဒီနေ့မှနေပါအောင်ကျွန်တော်ဒီလိုမျိုးကြီးလုပ်တာရေမကြိုက်ပါဘူးဗောနော်ဒီဘာလို့ဒီလိုမျိုးအော်ဟုတ်ပြီရတယ်ဗောနော် INC နဲ့မခေါ်ရအာဒီမှာဒီမှာ V3 မလုပ်တော့ပါဘူးစောစောကြော်ရေးတာဒီတိုင်းပါဗောနော် V3 ကျွန်တော်မသုံးတော့ပါဘူး V1 ဟုတ်ပဲအဲကျွန်တော် plus plus မဟုတ်ဘယ်နဲ့ကျွန်တော်ဒီမှာဟို plus plus V1 လို့လုပ်လိုက်တဲ့ခါမှာကျွန်တော်လိုချင်တဲ့ပုံစံရပါတယ်ဗောနော်အဲကျွန်တော်စောစောမှတ်သွားတာက plus plus တော့မထားဘူးဖြစ်တဲ့အတွက်ဟိုဒီမှာ evil လို့ရေးချင်တာ30ပဲဖြစ်နေတာပေါ့နော်ဟိုကျွန်တော်ရေးထားမှန်ပါလေဗျ Okay အဲဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအဲတကယ်ကြည့်ကြအောင်ဗျဒီလိုဆိုရင်ပထမဆုံးဒီကောင်ကို plus plus ပေးရပေါ့နော်ပြီးတော့မှဒီရောက်မှအဲကျွန်တော်ပြန်ပြီးတော့ v1 ဆိုပြီးကျွန်တော်ပြန်ကြည့်ပေါ့ဒီ v1 ပေါ့နော်အဲပြီးတော့ m ဆိုပြီးကျွန်တော်ပြန်ကြည့်ပေါ့ Okay ပြန်ရမ်းကြည့်မယ်ဆိုရင်ဒီအရှိမှတော့တစ်ခေါက်ထုတ်လို့30ဖြစ်ပြီနောက်တစ်ခေါက်ကြာရင်စတိဖြစ်တော့မှာပါဒီနေ့လေးတော့ဗောနော်အဲပထမတစ်ခေါက်ကတော့30ဖြစ်ပြီးတော့နောက်တစ်ခေါက်မှာစတိဖြစ်သွားတော့အဲကျွန်တော်မြန်မာဂိမ်းလေးကိုဒီခုဆိုလို့ရှိရင်ကျွန်တော်တို့ကအပေါင်းနှုတ်မြောက်စာအဲလုပ်လို့ရတဲ့ပြင်ကိုကျွန်တော်တို့ equal to greater than အဲဒီမှာ greater than လို့ပါလို့ကျွန်တော်ကြည့်အောင်ပါနော်ဟိုဒီနေရာမှာကျွန်တော် v1 က greater than v2 ပေါ့ဆိုပြီးကျွန်တော်တို့ဒီချင်းတော့ဒီမှာ video တက်ကြည့်ရေပေါ့အမှန်လားပေါ့လာမှန် true ဖြစ်မှာ true ဖြစ်တယ်ပေါ့နော်အဲတော့ဒီကော less than လို့ပေးကြည့်ပေါ့အဲ compare to ကျွန်တော်တို့ operator function နဲ့ရေးလိုက်မယ်ဆိုရင်ကျွန်တော်ရဲ့ဒီ demo ပေါ့နော်ဟ
ဒီမှာဒီလိုမျိုး operator စင်နဲ့ကျွန်တော်ကဟို operator function တွေရေးလိုက်ကြ operator နဲ့ပြန်သုံးလို့ရမှာဖြစ်ပါလေ။အဲကျွန်တော်ရေးတဲ့ class ကြီးတခုကိုကျွန်တော်ဒီလိုမျိုး operator တွေသုံးပြီးတော့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ရေးထားနိုင်ရပါတော့။အဲကျွန်တော်ဒီမှာ operator sign နဲ့ပြန်ပြီးသုံးချနိုင်မှာဖြစ်တယ်။အဲကျွန်တော်ဒီမှာနည်းနည်းလေးလုပ်ပါသေးတယ်ဗျ။မြန်မာ number string စနေပြီးတော့မြန်မာ number ကိုပြောင်းဖို့ဘယ်လိုလုပ်ကြမလဲပေါ့မြန်မာ number string စနေမြန်မာ number ကိုပြောင်းဖို့ပေါ့နော်အဲကျွန်တော် string စနေပြီးတော့မြန်မာ number ကိုပြောင်းမှာပေါ့နော်အဲဒါဆိုကျွန်တော်တို့ဒီနေရာမှာ val ဆိုပြီးတော့မှကျွန်တော်တို့ string စနေပြီးတော့ကျွန်တော်တို့မြန်မာ number ဆို m လို့ပြောင်းရအောင်ပေါ့နော်ဒါဆိုကျွန်တော် getter ကို override လုပ်ပြီးတော့ကျွန်တော်ဒီမှာဟိုဘယ်လိုပြောမလဲပေါ့နော် integer to myanmar string ဆိုတော့ myanmar string to integer ပြောင်းမှာပြမျိုးမြဒီကောင်းချက်ကိုကျွန်တော်ဒီမှာအောက်ကအရာကိုအရင်လုပ်တော့ပို့ကောင်းပေါ့နော် integer နေပြီးတော့ myanmar number ကိုပြောင်းလိုက်ကျွန်တော်ဒီကောင်းကအဆင်ပြေပေါ့နော် myanmar number နေပြီးတော့ english integer ဒါကတော့ဒီမှာဒီ properties နဲ့တွေအလုပ်ဖြစ်သွားပြီပေါ့နော်ဒီမှာ e လို့ခေါ်လာတယ်ဆို myanmar number နေပြီးတော့အင်္ဂလိပ်စာကိုရတယ်ပေါ့နော်ဒီနှစ်ခုလို့ပါဗျအဲ့တော့ပထမတစ်ခုကျွန်တော်ရေးရအောင်ပေါ့ integer နေပြီးမြန်မာနံပါတ်ပြောင်းအောင် string နေပြီးတော့မြန်မာနံပါတ်ပေါ့မြန်မာနံပါတ်ပြောင်းဖို့ဆိုလို့ရှိရင်ကျွန်တော်တို့ my လို့ပြောင်းလိုက်အောင်ပေါ့သူတို့ get ဆိုပြီးတော့မှအင်္ဂလိပ်မြန်မာနံပါတ်ပြောင်းချင်တယ်ဆိုလို့ရှိရင်အဲကျွန်တော်တို့က integer to myanmar string ဆိုပြီးတော့မှ this ကိုပေးလိုက်ပေါ့ဒါဆိုလို့ရှိရင် int ကနေပြီးတော့မြန်မာလိုပြောင်းသွားမယ်အဲပြီးတော့မြန်မာ number string to myanmar number ဆိုတော့ပထမဆုံးမြန်မာ number string ကနေပြီးတော့ integer ပြောင်းဖို့လုပ်ရကြ myanmar string to integer ပေါ့ myanmar string to integer လို့လည်း this ကိုပေးပြောင်းမယ်ပြီးတော့မှသူ့ရဲ့ m y ကိုကျွန်တော်ယူလိုက်လို့ရှိရင်သူကကျွန်တော်တို့ဟိုအင်္ဂလိပ်လို string စနေပြီးတော့မြန်မာနံပါတ် object ကိုကျွန်တော်တို့ကဟိုမြန်မာလို string ရတာကမြန်မာနံပါတ် object ကိုရအောင်ပေါ့နော်အင်္ဂလိပ် integer သုံးပြီးတော့မှမြန်မာနံပါတ်ကိုရအောင်အဲဒါတော့ကျွန်တော်ဒီဟိုပါပေါ့နော်ဟိုရေးထားတဲ့အပိုင်းဖြစ်ပါတယ်ပေါ့နော် okay အဲဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ login နဲ့ requirements တွေအကုန်လုံးတော့ကျွန်တော်တို့ဒီ UI မှာသုံးကျင်နေဆိုတာလေးတွေတော့အဲကျွန်တော်တို့ရေးပြီးပါပြီပေါ့နော်โอเคแล้วพี่เราဒီကောင်တော့ main ကတော့ဖြတ်ပလိုက်ပါတော့ဗျဒီကောင်မလိုတော့ပါဘူးเนาะစမ်းပြီးတော့နောက်ပိုင်းမှာဆက်โอเคဆက်ပြီးတော့ကျွန်တော်တို့ဘာလုပ်ကြအောင်မလဲပေါ့ဆက်ပြီးကျွန်တော်ပြန်စမ်းကြည့်ကြတာပေါ့เนาะဟိုကျွန်တော်တို့ဒီ integer လေးတွေကိုကျွန်တော်မြန်မာလိုပြောင်းလိုက်ဟိုလုပ်လို့ရပြီဆိုလို့ရှင်ကျွန်တော်ဆက်လုပ်ရမှာကဘာလုပ်ကြအောင်လဲဆိုလို့ရှင်ကျွန်တော်တို့ရဲ့ဒီ primary school application မှာလုပ်မဲ့ပုံစံပေါ့เนาะအဲ့တော့ကျွန်တော်ပြန်ပြီးတော့စမ်းသပ်ဖို့လိုပါတယ်ဗောနော်အခုလောက်ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ် JDC ကမေးလွန်ဖြစ်ပါတယ်